စားကြော်ပါခင်ဗျာရှမမိုးထဲပါပြီဒီထဲမှာပြီးရင်တော့ဝက်သားထဲမှာဒီတော့နော်အဲ့လိုပြီးရင်ဝက်သားရောရောအဲ့ဒီလိုမိသားလေးပြောပါဦးဒီလိုလေးဒီလိုတော်တော်ကြီးဟာဟုတ်ချမောရပါမယ်ဒီရောကျွန်တော်ဒီနေ့နဲ့ကြာကဲဒါတော့အရန်ကောင်းနေပါပြီခြေရင်းနဲ့လူနေဆိုတော့ဒါတက်ပြီးထောင်းပြီးတော့မြင်တာအကြီးချင်းဒီထဲပါမယ်ကဲပြီးတော့ကျုပ်နေထဲပါပြီဒါဆိုတော့ကျွန်တော်တို့တစ်တူတီကိုဝတ်သားနဲ့ထောင်းထားတဲ့တစ်တူတီထောင်းကြုံပြီးဆိုသွားပါပြီခင်ဗျာဒါကတော့စီပေါက်သွား